အသည့်မော်မန်တိဆောက်ပြီးပြန်လည်ဖွင့်လှစ်ခဲ့တဲ့တောင်ဝေယာပြည်စီရဲ့ညနေစာနေရာတွေကိုဈေးမရောက်ရနေရာတွေအဖြစ်သတ်မှတ်ထားပြီးရောင်းချနေတဲ့ပြန်ကျဈေးတွေကိုစီမံသားရဲကော်မတီကတောင်ဝေရှိသူတွေကဇန်နဝါရီလ15ရက်နေ့နံနက်ပိုင်းကဖိရှားမှုတွေပြုလုပ်ခဲ့ပါတယ်ပြန်ကျဈေးတဲ့အများအပြားဈေးရောက်ချလျက်ရှိတဲ့တောင်ဝင်မြို့နယ်168လမ်းမှရှိတဲ့ပြန်ကျဈေးမှာဈေးရောက်ချသူတွေအနက်ရာပြည့်ဈေးအတွင်းဆိုင်ကန်းရှိသူတွေကိုပြန်လည်ရောင်းချခိုင်းခဲ့ပြီးဈေးမျက်နှာဆိုင် area ကိုဈေးမရောက်ရနေရအဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်။အဲ့လိုသတ်မှတ်ခဲ့ပြီးအဲ့ဒီ area အတွင်းမှာဈေးရောက်ချနေသူတွေကိုဇန်နဝါရီလ12ရက်နေ့ကလေးကနေရာပြောင်းရွှေ့ရောင်းချပေးဖို့အတိပေးအကြောင်းကြားခဲ့ပြီးတဲ့နောက်အခုဇန်နဝါရီလ15ရက်နေ့နံနက်ပိုင်းမှာစီမံသားရေးကော်မတီကတာဝန်ရှိသူတွေရောက်ရှိလာခဲ့ပြီးဈေးမျက်နှာဆိုင် area အတွင်းရောင်းချနေသူတွေကိုဖယ်ရှားခိုင်းခဲ့တာပဲဖြစ်ပါတယ်။ဒီလိုဖယ်ရှားခိုင်းရမှာဈေးရောက်ချနေတဲ့ဈေးသည်3ဦးခန့်ကဖယ်ရှားပေးခြင်းမရှိဘဲဆက်လက်ရောင်းချနေတဲ့အတွက်စီမံသားရေးကော်မတီကတာဝန်ရှိသူတချို့နဲ့အခြေအတင်စကားများခဲ့ရာကနေခဏတာလူစုလူဝေးဖြစ်ပေါ်ခဲ့ပါတယ်။အဲ့လိုဖြစ်ပွားခဲ့တာဟာမိမိတို့အနေနဲ့ဈေးရဲ့မျက်နှာစာမှာရှိတဲ့ area ကိုလမ်းကြောင်းသတ်မှတ်ပြီးဈေးမရောက်ရလို့သတ်မှတ်ခါစီမံခရိုင်မှုနဲ့တကွရှင်းလင်းဆောင်ရွက်ခဲ့ရမှာဈေးတွေကမတည်မနှက်ဖြစ်ခဲ့ပြီးအခြေအတင်သဘောမျိုးဖြစ်ပွားခဲ့တာဖြစ်ကြောင်းတောင်ဝင်မြို့နယ်စီမံသားရဲကော်မတီကတောင်ဝင်ရှိသူတို့ကပြောကြားခဲ့ပါတယ်။သူတို့ကိုဖမ်းတာသိရတယ်မလို့ဘူး။ဟိုအရင်ကလည်း3ရက်ကျော်ပြီးတော့ကြာနေရစားပြီးတော့ကိုကြီးဈေးတောင်ဝင်တော့ကိုဂျုံကအဖွဲ့ရောအကုန်လုံးလိုက်ကြောကြောင်းပြီးပြီ။ဒီမှာမရောက်ပါနဲ့ဒီနေရာမှာဒီလိုသာရှိတယ်။ဒီလိုသာဒီပြည်နေရာကိုရှေ့ပါ။ဟုတ်ပါဘူး။ဟုတ်လားခဏဘယ်နဲ့မှာလဲဒီကားကြီးမလာသေးနိုင်ဝက်ကြုံကြောင်းကြတယ်ဟုတ်ပါဘူးဒါပေမဲ့ကိုလိုဖမ်းတော့မဆောင်သိမ့်ပါသိမ့်ပါအဲ့တို့ကသူသိမ့်ပြီးလို့ဟိုဟာဖြစ်ထားခဲ့တဲ့အမှားရုပ်တော့ခိုင်ခုံလို့ရှိမယ်ဒါမှမဟုတ်ချင်းတဲ့ဘန်းလို့ရှိမယ်ဟိုတော့စနစ်ရုံးလို့ဟုတ်ခဲ့လို့အဲ့လိုဟာမျိုးဆိုတာတော့ပေါ့ပဲဟုတ်ပါတော့ဒါတော့မသိဘူးပြောမှာဆိုလို့တကယ်ဆိုတာရှိရင်လည်းရှိသွားမယ်အဲ့လိုဟာမျိုးတော့သိတယ်ဈေးရောက်ချဖို့နေရာရှာလို့မရတဲ့အတွက်ဒီနေရာမှာရောင်းချနေရတာဖြစ်ပြီးနေရာစီစဉ်ပေးမယ်ဆိုပါကအဆင်ပြေပြီမယ်နေရာလဲပေးမရှာတဲ့အတွက်အဆင်မပြေကြောင်းအခုအချိန်မှာပြောင်းမှုအတွက်နေရာရှာလို့လည်းမရသေးပဲမိသားစုအတွက်အစားဝတ်နေရည်လည်းရှိနေသေးကြောင်းဒီနေ့မှာစီဝင်ကလူတွေရောက်လာတော့အနားမှာရောင်းနေတဲ့သူတွေအကုန်လုံးကထပြေးသွားကြပြီးမိမိတို့သုံးဦးလောက်ပဲအတိုက်ခံကျန်ခဲ့ကြောင်းပြောင်းရွှေ့ဖို့ဈေးခိုင်းခံရတဲ့ဈေးတဲတူဖြစ်တဲ့ဦးသိန်းတန်ကအခုလိုပြောပါရစေ။နေရာမရှိဘဲနဲ့ဟုတ်တယ်မလား။နေရာရှိလို့ကတော့ပဲတနေရာသွားချာရောင်းကျင်တယ်နေရာလုံးလုံးမရှိတဲ့ခါကျတော့ဒီနေရာလေးပဲဒါလေးရောင်းမှလည်းမိသားစုရှိနေရတယ်။ဒါလေးမရောင်းမိသားစုအဆင်မပြေဘူးလေ။အဲ့ဒါကြောင့်မေမတော်ကောင်းတော့ပဲခုဒါကဒါတော့ဖြတ်ခိုင်းတော့လေမနာလို့ပါကြတယ်မတို့နေရာလေးပေးရင်တော့ကြည့်ကောင်းတယ်နေရာလေးမပေးချာလို့ကလည်းမရအိမ်ကြီးတွေကငှားလို့မရတော့အရင်တောင်ဝေယာပြည့်စေကိုပြင်ဆင်မှုတွေလှုပ်ဆောင်နေစဉ်ကာလအတွင်းတောင်ဝေမြို့နယ်168လမ်းတစ်လျှောက်မှာဈေးတွေကိုယာယီဈေးရောင်းချဖို့အတွက်နေရာချထားပေးခဲ့ရတာကနေပြန်ကျဈေးတဖွဲဖြစ်ပွားခဲ့ပြီးဈေးတွေကြောင့်168လမ်းအတွင်းနေထိုင်သူတွေအနေနဲ့သွားရလာတာကားဝင်အထွက်အခက်အခဲတွေဖြစ်ပေါ်နေတဲ့အတွက်ဈေးတွေကိုဖယ်ရှားပေးဖို့လမ်းအတွင်းမှာနေထိုင်သူတွေစုပေါင်းပြီးလက်မှတ်ကောက်ခံကမြို့တော်ဝန်တိုင်းဝန်ကြီးချုပ်အထိတင်ပြသွားမယ်လို့168လမ်းအတွင်းမှာနေထိုင်တဲ့ဦးကြီးစိန်ကလည်းအခုလိုပြောပါတယ်ကိုပြောရမယ်ကိုတို့ခံစားရတာဒီတိုင်းဘယ်လိုဖြစ်နေဒီကမဒီမှာအခုဒေသကြီးရတဲ့လုံးဝကိုဘယ်လိုပြောမလဲသူတို့ကဒီမဲသေးကိုဖြစ်ပြီးတော့လုံးဝမဖယ်ရှားကျင်တော့ဘူးကိုကိုလည်းလုပ်ကြတာကိုကန့်လာဟုတ်လားနောက်တော့ကိုအောက်ခန်းတွေကနောက်တော့ဖယ်လို့မရတဲ့ခါကျတော့အိမ်ရှင်တွေကအိမ်ကောင်းပြရတဲ့ဘွာရောက်တဲ့အဆင့်တွေကိုဖြစ်နေတာဒါကြီးဘူးကမကြည့်ကြဘူးအခုကိုလည်းနဲ့မှဆိုရင်လူကောင်းတွေအားရှိတဲ့အချိန်လုံးကအခုကဒီလမ်းထဲမှာအဟောင်းမှာလူကောင်းတွေကကိုဒီမှာကိုဒီမှာကြည့်တာဟုတ်ပါတော့ဒါပေမဲ့ကျွန်တော်ကိုလိုလိုမရှိတော့ကိုလိုလည်းပဲသားနေကိုတော့ကိုပြေးကုန်ပြီအိမ်ကိုရောင်းကုန်ထားခဲ့ရဒီဈေးတော့ဖယ်ထားလို့မျိုးရောင်းကုန်ပြေးရအဲ့လိုဖြစ်ကြတော့အဲ့လိုပြေးသားနေပြေးသူတွေကလုံးဝလက်မခံနိုင်ဘူးဒါမှမဟုတ်ကိုလိုကတည်းကဆက်ကမထိုးတယ်သူအဲ့ဒီကမတွေအကုန်လုံးပြီးတော့ဝင်ပြေးမယ်ပြေးချင်တော့ဝင်တော့ပြေးတယ်ကိုလိုကတော့လက်ရှိမှာအစိုးရ168လမ်းအတွင်းမှာရှိတဲ့ပြန်ကျဈေးမှာဈေးရောင်းချသူတွေ300ကျော်ခန့်ရှိပြီးအသစ်ပြန်လည်တိဆောက်ပေးခဲ့တဲ့တောင်ဝေယာပြည့်ဈေးအတွင်းနေရာချထားပေးတဲ့ပြန်ကျဈေးတွေရဲ့နေရာဟာ50ခန့်သာရှိရလို့ဈေးတွေထံကသိရပါဗျ။အစိုးရအသစ်ပြန်လည်တိဆောက်ပေးခဲ့တဲ့တောင်ဝေယာပြည့်ဈေးအတွင်းဈေးဆိုင်ခန့်ပေါင်း994ခန့်နဲ့ပြန်ကျဈေးတွေအတွက်နေရာ50ခန့်ကိုစီစဉ်ပေးထားတယ်လို့သိရပါဗျ။